इंडिया नाइंगे जरूर लेलोंगो आगा तारे चेने फोवाइला भी तमाइ ट्वेंसी ကျေရဲ့လို့ပြပစီတဲ့တင်းရတိရပါတယ်ဒါဟာဂျိုရုတောဆခွန်တလုံးတစ်ချိန်တည်းနဲ့လွတ်တင်နိုင်တယ်2014ကရုရှားရဲ့စာရင်းကိုချိုးနိုင်ခဲ့တာဖြစ်ပါတယ်ဂျိုရုအလုံးပေါင်း120လေးခုထဲကတရားတစ်ခုဟာနိုင်ငံရဲ့ခြားတိုင်းပြည်တွေကဖြစ်တယ်လို့သိရပါတယ်ဖေဖော်ဝါရီလဆန်5ရက်နေ့ကအိန္ဒိယနိုင်ငံအရှေ့ပိုင်းဆရီဟာရီကိုတာအာဂါတာစခန်းကနေလွတ်တင်ခဲ့တာဖြစ်ပါတယ်ဝီလီယမ်တန်းချီရှိ
ဒီသတင်းကိုဒီမမပါတာပြဆိုထားပါတယ်တင်ဆက်သူကျွန်မအိုင်ဆန်နာကျော်ပါ